ဟေးယောဝါလုံးပဲမင်္ဂလာပါအောက်တိုဘာလ18ရက်နေ့ရက်မနေ့ပိုင်းအထူးသတင်းများကိုပထမဆုံးလိုရင်းတူရှင်းတင်ဆက်တော့မှာဖြစ်ပါတယ်ပြီးမှအနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ဆက်ကြရအောင်စကိုင်းတိုင်းဒေသကြီးစကိုင်းမြို့နယ်မင်ကွင်းတောင်ရွာမေတို့ကြည့်ဖျားအနီးမှာအောက်တိုဘာ16ရက်မနေ့9နာရီဝန်းကျင်ခန့်မှာလှေကင်းထွက်လာတဲ့လုံချုံရဲတပ်ဖွဲ့ဟာ PDF တွေရဲ့ပိကက်ခံရလို့ဒူရီအုပ်နှစ်ကောင်နဲ့ရဲဒုတချက်တစ်ကောင်တေဆုံးပြီးတချက်တကောင်တန်ရာရရှိသွားတယ်လို့သိရှိရပါတယ်။တနက်နှစ်လက်နဲ့ကြီးစံတွေလည်းတင်းစီရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တတင်းတော့တင်း။စကိုင်းတိုင်းကံဘလူမြို့နယ်ငါတို့ပြော်ရွာမှမြို့ကင်းပုံစခန်းကို drone ဖြင့်ဘုံကျိတ်တိုက်ခိုက်ကမြို့ဆို ठी တုံးကောင်တိုက်ဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တတင်းတော့တင်း။စကိုင်းတိုင်းရွှေဘူးမြို့နယ်မင်းချင်းမြို့ဆို ठी ရွာရှိစစ်ခွေးအထိုင်စခန်းကိုဝင်ရောက်တိုက်ခိုက်ကစစ်ကောင်စီစစ်ခွေးဖက်မှစစ်ခွေးငါးကောင်တည်ဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းပကုတန်ရေတာစီမြုပ်နေစစ်ကောင်စီ600လဲဒုံတိုက်ရင်ကိုတရခုမမရှုတ်တိုက်တုံးသုံးလုံးဖြစ်တိုက်ခိုက်ခဲ့ရာစစ်တပ်အရာရှိလှိုင်ခန့်နဲ့လက်နက်တိုက်ကိုထိမှန်ခဲ့ကြောင်းနေပီဒို PDF စစ်ကြောင်းတိုက်ရင်900တိမှတာဝန်ရှိသူတအုပ်ကပြောဆိုထားပါတယ်။လှိုင်ခန့်နဲ့လက်နက်တိုက်ကိုထိမှန်တော်လဲအသေးစိတ်အခြေအနေကိုမတိရရှိသေးဘူးလို့လည်းပြောဆိုထားပါတယ်။ညနေပိုင်းလောက်ဆိုတီးလောက်ပြီးလောက်တင်ပါတယ်ကောင်းလိုက်တဲ့တင်းနောက်တင်းတင်းတာရီတိုင်းကိုတောင်းမြောက်နေစကူမိုင်ကျေးရွာတွေတခေါင်စရင်ကောက်ပြီးနောက်အောင်ပွေးခံမူယူနေသည့်အကျန်းဖက်စစ်ကောင်စီစစ်ခွေးများကိုဝင်ရောက်တိုက်ခိုက်ကစစ်ကောင်စီစစ်ခွေးဖက်မှနှစ်ကောင်တေဆုံးခဲ့တယ်လို့သိရှိရပါတယ်ကောင်းလိုက်တဲ့တင်းနောက်တင်းရန်ကုန်မြို့အင်းစင်မြောက်နေကန္နာအနောက်ရက်ကအောက်ချုပ်ရေးမှုစူတန်အားဓာတ်ထုခံရပြီးတည်ဆုံသွားတယ်လို့ဒေတာခန့်တွေကပြောဆိုထားပါတယ်။ PDF တွေကထုတ်တာမဟုတ်ပါဘူး။ဓာတ်ထုသူနာမည်ကတော့ထွန်းထွန်းလက်ဖြစ်ပါတယ်။အောက်တိုဘာလ16ရက်နေ့နာနေပိုင်းမှာထုတ်တာဖြစ်ပါတယ်။မာပဲဖြစ်ဖြစ်ကွာအောက်ချုပ်ရေးမှုတွေထုတ်ခံရတယ်ဆိုတော့ကောင်းလိုက်တဲ့တည်င်းပေါ့ကွာ။ကောင်းလိုက်တဲ့တည်င်းနောက်တည်င်း။ရှမ်းပြည်နယ်မြို့ပိုင်းမူစေမြို့အထွက်တွင်စစ်ကောင်စီတပ်နဲ့မြို့ပိုင်းမဟာမိတ်ညီနောင်တုံးဖွဲ့တို့အကြားအောက်တိုဘာ16ရက်ညနေပိုင်းတွင်တိတ်ပွေဖြစ်ပွားကြောင်းဒေသခံပြည်သူများကပြောဆိုထားပါတယ်။အောက်တိုဘာလ18ရက်နေ့ရက်မနေ့ပိုင်းအထူးသတင်းကတော့ဒီလောက်ပါပဲ။ဒါဆိုရင်တော့ကျွန်တော်တို့ပထမဆုံးကချင်ပုံပုံပြောထားတဲ့ကချင်ပြည်နယ်ကလူမျိုးပေါင်းစုံစစ်စင်ရဲ့ညီငွက်ကြောင်းတစ်ချက်လုံးနဲ့ဆင်ကြောင်းတာမိတ်ပါတယ်။ဆိုအဲ့ဒီပေါင်းဝါတိုက်ပွဲကျွန်တော်ရှိပြီဆိုတော့ဘယ်မျိုးမှန်းပြုံးနေစားတိုက်ပွဲလို့ပြောရှင်ပါ KIA တိုက်ပွဲပဲမဟုတ်။အဲကျွန်တော်ဗမာဂျန်စီတွေအဖမလူငယ်တော့ဟာလေဆော့ထက်တာဟာရှော့တဲလူမြောင်ကတော့ကျွန်တော်တို့ဗမာလူငယ်ကအပြောကကျွန်တော်တို့ခေါရခါညီကိုတွေပါတယ်ကျွန်တော်ရခိုင်ညီကိုတွေဗမာညီကိုတွေကချင်ညီကိုတွေအဲလိုညီကိုတွေတိုက်တယ်တိုက်ပွဲဒါ KIA ရဲ့ပွဲမဟုတ်ဘူးအခုကျွန်တော်တို့ဘောင်ဝါအောင်ပွဲလို့ကျွန်တော်တို့ချီဖွေဆော့တော့ဟောပဲကချင်ပြည်ဖက်တိုက်နေတဲ့တိုက်ပွဲတွေဟာအဲကျွန်တော်တို့ကချင်တွေရဲ့တိုက်ပွဲမဟုတ်ဘူးကျွန်တော်တို့ရခိုင်တွေပါတယ်ဂေါ်ရခါတွေပါတယ်ဗမာတွေပါတယ်ကြည့်စမ်းရခိုင်လည်းပါတယ်ဂေါ်ရခါလည်းပါတယ်ဗမာလည်းပါတယ်ကချင်လည်းပါတယ်လူမျိုးလင်းအော်ရှမ်းပြည်တွေပါတယ်ကြည့်စမ်းလူမျိုးပေါင်းစုံကချင်ပြည်မှာမိတည်နေတယ်လူမျိုးပေါင်းစုံဆိုတော့ကျွန်တော်ညီကူတဲ့အောင်ပွဲဖြစ်တယ်ဆိုတော့ကျွန်တော်တို့ကချင်ပြည်မှာဒီညီညွတ်ချင်းရဲ့လက္ခဏာကျွန်တော်တို့ပြည်ထောင်စုဖွားတွေရဲ့စည်းလုံးညီညွတ်တဲ့တိုက်ပွဲကကချင်ပြည်မှာတင်းတင်းရှာရှာတွေ့ရတယ်။တရနေ့ပေါ့နော်။တရနေ့ BGF တပ်ကိုတင်းတဲ့အချိန်မှာကျွန်တော်တို့လူမျိုးပေါင်းစုပါတယ်။အကုန်ပါတယ်။နော်။အဲ့တော့ဗမာစကားပြောလိုက်ကချင်စကားပြောလိုက်ဆိုတာကျွန်တော်တို့အဲ့ဒါသဘောပြောပြတယ်နော်။ဆိုတော့မူပူနဲ့အဲကြောင့်ကျွန်တော်တို့စီးလုံးရကျွန်တော်တို့ကချင်ပြည်တိုက်ပွဲကြည့်လူမျိုးမတူတဲ့ဂေါ်ရခါတွေသူတို့ဂေါ်ရခါတွေကျွန်တော်မွတ်စလင်တွေကျွန်တော်တို့ဘုရားပါတာဗမာတွေဟုတ်ကဲ့ပါလားရခိုင်တွေစီစီလုံးလုံးနဲ့တို့ကချင်ပြည်မှာစစ်ပွဲဖို့ဆောင်တဲ့ချိန်မှာတို့က56ရဲ့ဆိုရင်တမျိုးတင်းစခန်းတစ်ခုတင်း56ရဲ့ဆိုရင်တမျိုးတင်းစခန်းတစ်ခုတင်းအဲ့လိုမျိုးနဲ့တွားနေတဲ့ချိန်မှာကချင်အချင်းချင်းဆိုတာဒီကာလမှာမရှိတော့ဒီကာလဒီအချိန်မှာပြီးထောင်စုကြီးအချိန်နဲ့မကောင်းဒီအချိန်ဒီကာလမှာတိုက်ပြည်ကကြောက်ထေးကြတယ်ဒီအချင်းဒီကာလမှာကချင်အချင်းချင်းတို့ကရင်အချင်းချင်းတို့ရခိုင်အချင်းချင်းတို့ကရင်နေအချင်းချင်းတို့ဆိုမရှိဘူးဗမာအချင်းချင်းတို့ဆိုမရှိဘူးဒီအချင်းဒီကာလမှာပ
ီတူဖက်မှာပါမလားအာနာရှင်စစ်တပ်နဲ့ပေါင်းမလားလလမ်းမရှိတယ်ဆိုတော့ငါတို့ KIA BDF နဲ့ပေါင်းတဲ့စစ်တပ်ကရှိမှာဒီလိုစစ်တပ်နဲ့ပေါင်းလဲငါတို့ကရှိမှာဒီချိန်မှာစစ်တပ်ဖက်ကလားပီတူဖက်ကလားဆိုတာလူခုပဲရှိတယ်ဒီချိန်မှာကချင်လားကီလားဆိုမရှိဘူးဒါမဲ့မသိဘူးလေကီတော့ရှိရှိအောင်ကျွန်တော်မသိဘူးဆိုတော့ကျွန်တော်ကချင်ချင်းချင်းပဲဖြစ်ဖြစ်ကျွန်တော်ကဒီချိန်မှာကင်မရအဲ့တော့ကချင်ချင်းချင်းလက်ကင်တယ်နော်တော့ရှော့ကင်တယ်နော်ဒီဘွားကကင်နော်ကချင်ဆိုပြီးအာမနာကိုလင်းမာတော့ငါဒီ NUG ရဲ့ PDF ပြီး KA ရဲ့စကားကိုနားမထောင်လို့ဖြစ်တဲ့ကိစ္စကိုလင်းကိုအပြည့်အပိုင်မသိရတဲ့ကိုလင်းပိုင်ဝန်ကျင်ကစခန်းတွေကိုမသိရပဲနဲ့အဲ့ဒီမျိုးမကြော်ညာနဲ့မင်းတို့ဘန်ဖုနယ်တို့လူဦးဘန်တို့လေထဲမှာချွချွေးလွတ်နေတယ်ပါပြောပြောအဲ့ဒီမျိုးမလုံးနဲ့ဆိုတာစကားနားမထောင်ဘူး KA ရဲ့စကားကိုနားမထောင်လို့ကိုလင်းကပြန်ပါသွားတာခံဘလူက if what the gay look here in the siman kan khwe mu ya aku kan blue ma shi de jaro ye pdf de line na me so yin ba sha jaw ma shi bo kya ga tu tain pi da myo bi do ma pya ba ma khan be do ma pya ba ma khan so a lo mo pu na so di da kha ye pwe ga blue khol le nya be nya be ni de kwa pyo da da mai ye na a kong long ga chin chin dui ji beအကုံလုံးကတဖွဲ့သေးပဲငီတူငီမြအကုံလုံးတွားကြရင်မြန်ဆုံးအောင်တွားမှာဖြစ်ပါတယ်ပြောတော့တာဒါမိတ်ပါတယ်ကဲလာဆွန်ဒေါ်နိုဗီဒီယိုလာရှူရှိချောင်းပြည်သူတို့ရဲ့ခန်းစားချက်တစ်ချက်လုံးနဲ့ဆင်ချီအောင်ကျမတို့မြန်မာနိုင်ငံမှာအခုစစ်ဖြစ်နေတယ်အထူးဖြစ်ဒီလာရှူမြို့မှာပေါ့ကျမတို့စစ်ဖြစ်နေတယ်သူတွေမှာကျမ post တစ်ခုကိုမြင်လိုက်တယ်ပေါ့နော်အဲ့ post ကဘာရေးထားလဲဆိုလာရှူသူလာရှူသားတွေကိုချစ်လို့တခုပြောမယ်ရှောင်းဆက်ရှိတာရှောင်းအာတက်မတော်မှာနောက်ဆုံးပေါ်လက်နက်တွေရှိတဲ့အတွက်ကြောင့်မလို့မြေကြံပြီးရောကျဲမယ်ဆိုတဲ့အရာပေါ်မှာကျမပြည်သူတယောက်အနေနဲ့ကျမတို့ခန်းစားချက်လေးကိုနည်းနည်းပြောချင်တယ်ပေါ့နော်ကျမတို့ကလေဒီလားရှုမြို့မှာမွေးကြက်ကနေလာတဲ့သူဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့မြေကျမတို့စီးစိမ်ဥစ္စာကျမတို့ပစ္စည်းကျမတို့ချစ်တဲ့မြို့ကြီးကိုကျမတို့ထားပြီးဘယ်သူမှစစ်မရှောင်ချင်ကြဘူးအစိုးဆုံးအချိန်တွေအထိဒီစစ်တပ်ကိုယုံကြည်ပြီးတော့ကျမတို့အစိုးဆုံးချင်းနေဒီနေခဲ့ပေးတဲ့အပေါ်မှာဘလို့မှနေလို့မရတဲ့အပေါ်မှာကျမတို့ခွေးပြေးဝက်ပြေးပြေးလာရတဲ့အနေထားမှာကျမတို့ပတ်စံနေကုန်တယ်စစ်ရှောင်တဲ့အတော်တွေမှာစစ်ရှောင်လာပါတယ်ဆိုမှပဲအပျော်ခီးထွက်လာတယ်လည်းမဟုတ်ဘူးဒီလိုပြည်သူအချင်းချင်းတွေကလည်းပြန်ပြီးတော့ကုန်စင်းလုံးတွေတက်တာတွေရှိတယ်အိမ်ငှားဆေးတွေတက်တာတွေရှိတယ်ဆိုင်ခန်းခါတွေတက်တာတွေရှိတယ်ဒီလိုအရာပေါ်မှာကျမတို့ဘဒုကိုအာကိုပြီးဘဒုအဖေခေါ်ရပြီးဘယ်အစိုးရတွေကိုကျမတို့တောင်းဆိုရမှန်းတော့ကျမတို့မသိတဲ့အခြေအနေမျိုးမှာကျမတို့လမ်းနေပျောက်ခဲ့တယ်ပေါ့နော်အဲ့ဒီအရာပေါ်မှာအခုပြောလာတော့အရန်လွယ်တယ်ဒုတိယအချိန်ကျမတို့ကိုပြန်ရှောင်ခိုင်းနေဆိုရင်ကျမတို့ကိုသူများနိုင်ငံနေလို့ဒီစစ်ပစ်တဲ့ကာလမှာကျမတို့လာကယ်ထုတ်ဘူးတာရှိလားလေရင်နေနဲ့ကျမတို့ကားတွေနဲ့လာချူမဟဲ့ဘယ်မှာဘာမှမဆိုပြီးကျမတို့နေရာပြက်လဲနေရာချထားရေလုတ်ပေးတဲ့အရာမျိုးတွေရှိလားကျမတို့အားကိုကျမတို့ကိုပြီးပြည်သူတွေအချင်းချင်းနေကျမတို့ပြည်သူချင်းချင်းပဲအားကိုရတဲ့အနေအထားမှာကျမတို့ပြေးလာရတာကားရှိတယ်လို့ကားနဲ့ပြေးတယ်ဆိုင်ကယ်ရှိတယ်ဆိုင်ကယ်လုံးဝဘာမှမရှိတဲ့လူက6နဲ့ပြေးတဲ့အရာတွေလည်းရှိတယ်ကျမတို့ကိုယ်တိုင်မျက်မြင်တွေ့အသက်ကြီးတဲ့လူဆို6လောက်နဲ့လမ်းလျှောက်ပြီးမှပြေးနေရတဲ့ပုံမှာကျမတို့ကူညီချင်တယ်ဒါပေမဲ့ကျမတို့ကားလေတောင်မှပြေးကြက်နေပြီဘလို့မှတယောက်ကိုတယောက်အကိုရဲ့အသက်ကိုပဲကိုလူပြီးမှပြေးနေရတဲ့အခြေအနေမျိုးမှာဆိုရင်ကျမတို့ဘလို့တော့အားကိုရမလဲကျမတို့ဘယ်အစိုးရကိုဖုန်းဆက်ပြီးလာခေါ်ခိုင်းရမလဲဘသူမှအားမကိုရဘူးလေကျမတို့ကဝဲကျမတို့အားကိုရတဲ့အခြေအနေမျိုးမှာကျမတို့ယုံကြည်ပေးခဲ့ပြီးသွားပြီလေကျမတို့ကလည်းမြန်မာနိုင်ငံမှာနေပြီးမြန်မာနိုင်ငံလူမျိုးတွေဖြစ်မြန်မာနိုင်ငံသားတွေဖြစ်တဲ့အတွက်ကြောင့်မြန်မာတွေအုပ်ချုပ်တာပဲကျမတို့လိုချင်တယ်တခြားလူမျိုးတွေအုပ်ချုပ်တာကျမတို့လည်းမလိုချင်ဘူးဒါပေမဲ့စစ်မှန်တဲ့အစိုးရဖြစ်ဖို့တော့လိုတယ်ပြည်သူတွေအားကိုရတဲ့အစိုးရဖြစ်ဖို့လိုတယ်ဘယ်သူကပဲပြစ်ပြစ်ဂျားကခံနေရတာပြည်သူတွေပါဘယ်သူပဲပြစ်ပြစ်ဂျားကဆုံးရှုံးသွားတာပြည်သူတွေပါအဲ့ဒါကြောင့်မလို့ကျမတို့ကပဲတကယ်ပဲကျမတို့ကိုယုံကြည်အောင်ဘယ်လိုမျိုးများထပ်ပေးမလဲကျမတို့ကိုယုံကြည်အောင်ဘယ်လိုမျိုးများပြန်လုပ်ပေးမလဲဆိုတဲ့အရာပေါ်မှာကျမတို့တိမ်ငယ်နေတဲ့အပေါ်မှာအခုကကျမတို့ပစ္စည်းကျမတို့ရဲ့မိသားစုဝင်တွေလည်းတည်သွားပြီကျမတို့အကိုတွေလည်းတည်သွားပြီအခုကျမတို့ရဲ့ပစ္စည်းဥစ္စာတွေပဲခြံတဲ့အပေါ်မှာလေရင်နဲ့ထပ်ကျဲမယ်ဆိုကျမတို့မျိုးလင်းချက်ကဘာရှိသေးလဲလို့ကျမအဲ့ဒါပဲမေးချင်တယ်ကျဲမယ်ဆိုတဲ့လူကျမအဲ့ဒါပဲမေးချင်တယ်အဲ့ဒီလေရင်နဲ့ဘုံချေးပါလို့အမေရန်အိုနေတဲ့ခွေးသားတွေလည်းတနေ့ကြခင်ဗျားတို့ခံမယ်ခင်ဗျားတို့ကိုပတ်ပတ်ဆက်ဆက်ကိုခံရမှာ။အော်ရင်အော်ကြည့်ကြပါအောင်တော့တခါပြောပြမယ်။ခင်ဗျားတို့ကိုလည်းပတ်ပတ်ဆက်ဆက်ကိုဘုံချေးခံရမှာ။အဲ့ဒါပဲပြောချင်တယ်။ Kedar Swin dot no video တရောစာတာမိတ်တယ်။မင်းအောင်လှိုင်ကပြင်ပရင်းနှီးမြှုပ်နှံမှုမလာတော့လို့စီးပွားရေးလုပ်ငန်းရှင်တွေကိုစိုက်ပျိုးမွေးမြူရေးပဲလုပ်တော့လို့ပြောနေခြင်း။သူ့ကောင်တွေကလည်းအကြမခံကျိုးကန်းတွေအတွက်ထီလက်မှတ်10ရွက်3သိန်းနဲ့လုပ်ငန်းရှင်တွေကိုအတင်းကျပ်လိုက်ရောင်းနေတယ်။
tan gao sa yin kao yin sa yin lo po computer ma shi lo computer po ngwe kao te phwe ga le tat tat tru kan kao na bo li phan an bet do tan gao phwe ko rpg ne daw bu lut lai da tan gao nwe a long ko sa yin pye mat lo pyo bi da be li te chin kao ja bo tan gao ga ni te gao phit twa nai na be sa ga ma sat zo me long tu ma rain kao ngat chi cha chet do တေးရှင်ရေးပြေးနေတာတော့ကြောက်စိမ့်လက်ကောင်နဲ့ကြောက်စိမ့်တုံးလေးကလက်ကမလှုပ်ဘူးအဲ့ဘက်မှာတခြားစစ်ဘိုးတွေဆို KTV မှာအမီးနှံ့ရင်တေးရတာသူ့ကြမှာခွေးတေးဝက်တေးအင်းလေအဲ့လိုပဲတေးထိုက်တာကိုလူတက်လူရက်မတိုင်းကျင့်ဆေးချအကူတို့မကောင်းမှုတွေကလေးလွန်းလို့မြေကြီးကဆက်မထမ်းထားနိုင်လို့ကောင်စားတွေမဟုတ်လားစကားမဆက်သူ့အလောင်းများကြော့တဲ့စစ်သားအဲ့လေကံပစ်တဲ့စစ်သားရှိသေးလားအေးလေစစ်တပ်ဆိုဒီမှာလဲဘိန်းသမားစေသမားမတိန်ကောင်နဲ့လူတပ်သမားတခိုးတမြအကျင့်စရိတ်တာတွင်းဆုံးကြပြီးချီဆုထားတာမဟုတ်လားသူတို့မှုမိလိုက်ရင်ဆေးပြားနဲ့ဘိန်းဖြူနဲ့ခိုးရပါတိုက်ရပါလက်ဝရတနာတွေနဲ့ပင်လယ်ဘူးတိန်တော့ဘိန်းဖြူတွေအများကြီးမိတယ်အဲ့ဒီတနေ့လုံးဘိန်းသမားတွေဖြစ်အောင်လှုပ်ထားတာကြားပလိကောလင်ဝန်းတို့ပင်လယ်ဘူးဟုတ်မလင်းကနေပူတာအုပ်ထိဘိန်းသမားတွေများလွန်းလို့အအတူ300ကကူးဆက်နေတဲ့ HIV ပိုးပြန့်နှံ့မှုတော့ဘလို့ထိုင်ရမှမသိတဲ့နေရာတွေပေါ့ PDF တွေကပဲဘိန်းတိုက်ဖြတ်နိုင်မှ HIV ကူးစက်နှုန်းကျမှာအခုလိုဆေးတို့အရှားပါတဲ့ကာလမှာဘလောက်ဆိုးဝါးနေမလဲတွေးတာကြည့်ဒီဒေါ်လာကြီးဟာနေကြားဆောက်တက်တွေပြည်သူစစ်အဖွဲ့တွေနဲ့စစ်အုပ်စုပေါင်းပြီးစနစ်တကျအခွင့်ပြုထုတ်လို့ဖြန့်ချီထားတဲ့ဘိန်းဖြူနဲ့ဆေးပြားတိုက်ဖြတ်ရေးပါတွဲလို့ရမယ်ဒေါ်လာကြီးဖြစ်ပါတယ်မဟုတ်ရင်ဒါတွေဟာအီရာမဝန်တော့ဝန်ပိုးကြီးဖြစ်လာမှာပဲ88ဖြစ်ပြီးကြတဲ့ကစစ်တပ်ကရဲနေရပါဝင်ယူပြီးပညာရေးနဲ့ကျမ်းမာရေးမှာဘတ်ဂျက်ကောင်းကောင်းမတုံးပဲစစ်တပ်ထဲမရောက်တဲ့လူငယ်တွေကိုအရက်ဆက်လိုက်မူရစေဝါအပြာကားတွေနဲ့စနစ်တကျဖျက်ဆီးတဲ့စီမံကိန်းတွေချမှတ်လှုပ်ဆောင်လာခဲ့တဲ့ဒဏ်တွေတပါတဲ့ဖြေနိုင်မှတိုင်းပြည်ထူထောင်ရေးရှေ့ခရီးအဆင်ပြေမှာပါဒီစီမံကိန်းတွေဟာအပြည့်ပြည့်ဆိုင်ရာထေရဝါဒသာသနာပြုတက္ကသိုလ်ပါချုပ်ဆရာတော်ဦးစေကိန်ထရဲ့လက်ဝဲရန်လက်ရာရန်တွေတောင်သူ့ရဲ့ဓမ္မတူတကားတွေနဲ့ဆေးပြားကူးကြတဲ့အထိခရီးရောက်ခဲ့တာမဟုတ်လားအခုတော့သူရှူးသူပတ်တတနယ်လုံးဆေးပြားသုံးနေပေါ်ကရောက်သွားတော့တာပဲလေဆေးကြောင်ပြီးကိုမိမကိုလှော့နဲ့တိုက်ဖြတ်ပြစ်တဲ့စစ်ဘိုးတွေထိပေါ်လာတာကြည့်ပေါ့အခုဆိုပအုပ်ပြည်သူစစ်တွေတောင်မင်းတို့ဆေးပြားအဝသုံးချင်ရင်စစ်တင်တန်းတက်ဆိုပြီးဆွဲဆောင်နေရတဲ့အစ်စ်တိုင်းပြည်ဟာဆေးပြားကိုအယူမူစစ်တိုက်ပိုးထိသုံးနေရတဲ့အခြေအနေဆိုက်လာပြီလေနာလာဂီရိစင်ကိုအရက်ကိုမောင်းတိုက်ပြီးဖျားကိုလုတ်ကြံခိုင်းတဲ့အကွက်ပေါ့ဆေးပြားမပါဘဲကိုဆွေကိုမျိုးကိုပြန်တက်ဖြတ်နှိမ်နှင်းဖို့ပဲလွယ်မလဲကိုပြည်သူကိုတိတိနဲ့ဒုက္ခပေးညစ်ပညှဉ်းပန်းနှိပ်ကိုတတ်ဖြတ်ဖို့ကတေချာဆိုင်ဝါလှုပ်ချိန်ရထားတဲ့သူတွေကဆေးပြားသုံးထားတဲ့သူတွေကိုဥဆောင်မှရမှာမဟုတ်လားအမြင်မှားတွေချမှတ်ပေးတဲ့လမ်းကြောင်းမှာအသိမှားကအသိမဲ့ကိုဥဆောင်ခိုင်းတာပေါ့လေဒါကြောင့်သာလွလွယ်တက်လွလွယ်မိတိုက်မိုက်ချင်တိုင်းမိုက်နေတာပေါ့ဒီတက်နဲ့ဒီပြေမပြတ်ဘယ်တက်နဲ့ဘယ်ပြေပြတ်မလဲဆေးပြားလမ်းကြောင်းဘိန်းဖြူလမ်းကြောင်းတွေပါမတိုက်ခိုက်မဖြက်စီမဟန့်တားနိုင်ရင်ကိုချင်းချင်းမျက်နှာချင်းဆိုင်ပြင်းရမယ်ခြေဆိုင်လာမှာပါဒါဟာစစ်တပ်ရဲ့တိုင်းပြည်အလုံးစုံဖျက်ဆီးရေးလှုပ်ဆောင်ချက်တွေပါငါနဲ့အတူပြက်ပြုံပျောက်ဆုံးရမယ်ပေါ့လေအခုဆိုရင်မြို့တွေမှာနေစင်တဲ့မြခိုးမှုနဲ့ဓမြမှုကြီးပါပဲအဲ့ဓာတွေကလက်သက်မွေးတာတွေခိုးဆုလူရက်တွေနဲ့ခွေးသုံးခွေးကကျွလွန်လာမှုဘယ်သူမှတိုင်လို့ခုခံလို့လည်းမရပါဘူးလူရောပစ္စည်းရောဗျောင်တောင်းဗျောင်ပြန်ပေးဆွဲတယ်ရောင်အနုကျမ်းရံကိုကြောက်ရသလိုအမောင်ချောင်းနေတဲ့ဓမြရံနဲ့နေကင်းကြောင်တောင်ရောင်ခိုးနေတဲ့တခိုးရံကလည်းရှိပါသေးတယ်ကြီးလန့်စားစားဆေးပြားတိုင်းပြည်လေအဲ့ဒါလိုခြေနေမှာအခေါ်နှစ်ထပ်နဲ့မြို့ပေါ်နေရစ်တာကိုပဲသားသမီးကြောင်းထားတာကိုပဲအပြစ်ရှိတယ်လို့ပြောဆိုတတ်မှတ်တဲ့ဦးကြောင်ကြားတံကိုလည်းခံရသေးတယ်ကိုလုံနေတာမှနိုင်ငံရေးကိုနေတာကမှတော်လန်ရေးအရလို့တတ်မှတ်ချင်သူတွေဘေးပေါ့ကျေးဇူးကဘာတိုင်ဆုံးမောင်စစ်မုံတော်လန်သူပေါင်းဘေးရန်ကင်းကြပါစေကျွန်တော်လွတ်လပ်နေဦးပါဒါမိုက်တဲ့တရောပဲเนาะဒါမိုက်တယ်ကွာအဲ့ဒီနေရာမှာသူပြောသွားတဲ့နေရာမှာပေါ့เนาะဒီဘုတ်မှာ PDF ရေးဖို့တွေကတင်းပိတ်ထားတဲ့ဘင်းပြိုတွေကိုဂျုံမျိုးမင်းကဘာပြောလဲဆိုတော့သူတို့ကူတိုင်သူတို့ဟာကိုမြှှို့တယ်လို့ဟောတာဖြစ်တာပေါ့เนาะစစ်တပ်ဟာမဟုတ်ဘူးတဲ့တော်လန်ရေးတက်နဲ့ PDF တွေရဲ့ဘင်းပြိုဖြစ်တယ်လို့ဟောတာဖြစ်တာပေါ့ကွာနိုင်ငံတကာကတိအောင်ဟောတာဖြစ်တယ်လို့ပြောင်းလင်းပြောင်းစားပြောတာပေါ့မနေ့ကအဲ့ဒါကိုကြည်ပြီးမှရချင်းလိုက်တာအဲ့လောက်တောင်ဖူးခွေဆရာလို့လို့လားခွေကြုံမျိုးမင်းရဲ့စစ်ခွေကဘင်းဖြိုတွေတုံးတယ်ဆိုတာကိုအကုန်လုံးသိပါတယ်လို့နော်ဟုတ်ကဲ့ပါတုံးချင်းတော့ဒီမိနစ်တင်ဆက်မှုကတော့ဒီလောက်ပါပဲကျေးဇူးများကြည်တင်ပါတယ်ကျမကြီးခွေစိတ်ချပါခုချင်းချစ်အပ်နေတဲ့တုံးချင်းတွေအားလုံးကျေးဇူးများကြည်တင်ပါတယ်
like subscribe လုပ်တဲ့ရင်ကြည့်ပြပြီးတော့လုပ်ပေးကြပါလို့လည်းတောင်းဆိုချင်ပါတယ်